ယောက်ျားလေးဆိုရင်တော့တော်တော်ဖွန်ကြောင်မှတေးချာတယ် Hello နံပါတ်56မင်္ဂလာပါရှင်ငါကြောင်လားကိုကထင်ကြီးညာမလို့ Hey မင်္ဂလာပါနော် Hello Dora မင်္ဂလာပါရှင်အခုတော့ကျမလုံးဝအဆင်ပြေနေပြီအဆင်ပြေလို့လားပြောတာနေ့လယ်ဆိုရင်မတွေ့နိုင်ဘူးနေ့လယ်ဆိုလို့ရှိရင်အရန်ပူလို့ကိုမျိုးမင်္ဂလာပါနော် Hello cream လားနံပါတ်56မင်္ဂလာပါရှင်ဒီနေ့လကုံမှာကွယ်ချက်တူကတော့ငါရစားမတွေ့ပါလားတဲ့ဂိမ်းဆွဲလန်းပြီးတော့ဟိုဖြစ်သွားပြီလေ Hello Green Master မင်္ဂလာပါ Thank you ဟိုမတုံးဖြစ်ဘူးထင်တယ်မတွေ့ဘူးထက်လဲထက်တောင်မှမတွေ့တာဟိုဆိုရင်ပို့ဆိုးမှာပေါ့နံပါတ်47မင်္ဂလာပါရှင်မနေ့ကတော့မှလာလေသေးတယ်နံပါတ်62မင်္ဂလာပါနော် Hello နံပါတ်42မင်္ဂလာပါရှင်ထက်ကအခုကကျတော့ဗာလဲဆိုကိုယ့်ဟာကိုလွင့်ကိုယ့်ဟာကိုကစ်ကိုယ့်ဟာကိုဆဲကိုယ့်ဟာကိုဖြောဖြေထက်ကအကုန်ဘတ်စုံကျွမ်းတယ်လေထက်ကအထက်အကောင့်မှာထက်ကတယောက်တည်းအကုန်ထိန်းချုပ်ထား Hello LKK မင်္ဂလာပါရှင် viewer တွေကြတာတွေမကြတာတွေအကောင့်ကြီးရာတွေတေးရည်နားမလဲဘူးမကြိုက်ဘူးဆိုရင်အကုန်လုံး block ပလိုက်တာထက်စီတုံးလားဟာလောက်ပေါင်းရင်းနှီးတောင်ခုံလာပြီအဲ့လိုအရင်မပြောပါနဲ့အဲ့လိုမျိုးတွေမညာပါနဲ့နော်ရှင်နှလုံးသားလေးကပစ္စည်းလေးမလို့အရင်မပြောနဲ့နော်ခဏနေရောက်လာတော့မှာကိုပလေးယာစီမှာကျမတို့ရှိမှာ promotion ရှိပါတယ်နော် buy one get one တယောက်ဆိုလို့ရှိရင်3ယောက်လောက်ရမှာပါနော်ဆိုပြီးတော့မြူဆွဲသွားအောင်မယ်မင်္ဂလာနနက်ကလေးပါကိုစင်မင်းထက်ရေမင်္ဂလာပါနော်ပလုတ်တုံမင်္ဂလာပါရှင်တယောက်တည်းမဟုတ်ဘူးအကိုကြီး3ယောက်လောက်ပေးမယ်နော်အဆင်ပြေလားမသိဘူး Oh yes မင်္ဂလာပါ Oh yes morning မင်္ဂလာပါ morning အလေးအောင်မင်္ဂလာပါရှင် Hello dream မင်္ဂလာပါနော်ဟုတ်ပါစားပြီးပြီလားတဲ့မစားရသေးပါဘူးရှင်မစားရသေးပါအရင်တော့ကတော့ထက်လေဘယ်လိုပြောမလို့ခေါ်ဘူးရဲ့လीနော်လာလေပြီးပါဦးနော်လာလေပါဦးလူမရှိလို့ပါအဲ့လိုမျိုးခေါ်ဘူးရယ်ပေါ့နော်ဒါပေမဲ့အားနာတယ်ကွာ तू ကကိုယ်ကိုကြိုက်လားမကြိုက်လားလည်းမသိကြည့်ချင်လားမကြည့်ချင်လားလည်းမသိမပြောတော့ဘူးကြိုက်တဲ့လူကတော့လာဦးလာမှာပဲကိုယ့်ရှိပဲလာမှာကြိုက်ရင်တော့လာမှာပဲမကြိုက်ဘူးဆိုမလာဘူးပဲအဲ့ဒါမှပဲစိတ်ပုတ်ပါသွားတော့ကြိုက်တယ်လေ Hello Gary မင်္ဂလာပါရှင်အဲ့ဒါဆိုတော့စောစောတော့ထားရတော့မှာထပ်ကိုကြိုက်လို့ရှိရင်တော့စောစောထားရတော့မှာ Hello Kim မင်္ဂလာပါရှင်ဖူးတော့ကြိုက်တယ်ကြည့်ချင်တယ်ဘာကြီးတော့ဖူးတော့ကြိုက်တယ်ကြည့်ချင်တယ်ဩ sorry ပါအတွေ့အမှားသွားတယ်နံပါတ်32မင်္ဂလာပါရှင်ကတာ okay ပါအစွမ်းကုန်ကပြနေရလीနော်အစွမ်းကုန်ဒူးတောင်မှဒေါင်တောင်မှခြူသွားပြီစီနူးမင်္ဂလာပါရှင်ကိုယ့်ကိုတိမ်ငယ်မခံတော့ဘူးလीနော်မခေါ်တော့ဘူးငါ့ကိုကြိုက်ရင်တော့လာမှာပဲမကြိုက်ရင်တော့မလာဘူးဆိုပြီးတော့ပဲစဉ်းစားလိုက်တော့တယ်ဂျိုင်းကိုဗာလိမ့်နဲ့တဲ့ဂျိုင်းကိုဘာမှမလိမ့်နဲ့မိန်းကလေးတွေဆိုလို့ရှိရင်ဂျိုင်းကိုဘာမှမလိမ့်နဲ့ဘာမှမလိမ့်ရင်ပိုကောင်းတယ်ဂျိုင်းဆိုတဲ့နေရာကွာအရန်ကိုနုညံ့တဲ့နေရာ